အားလုံးမင်္ဂလာပါဒီနေ့ကျွန်တော်ပြန်လည်မျှဝေပေးသွားမယ့်အကြောင်းအရာလေးတော့တော်ဒီစပိုင်ဝဲအသုံးပြုခြင်းတဲ့သူတွေဒီဗီဒီယိုလေးကိုကြည့်သွားပါတော့ဘာကြောင့်လဲဆိုတော့ကျွန်တော်ဒီကိုလေးကကျွန်တော်ဒီစပိုင်ဝဲလေးနဲ့ပတ်သက်ပြီးကျွန်တော်မျှဝေပေးတယ်ပြီးရင်စားပစ်လေးပေးတယ်ပေါ့နော်လာထဲကြရတယ်ပေါ့နော်ထဲကြရတယ်ဆိုတော့ဟိုတချို့ကွန်မန့်နေလဲတွေ့ရပေါ့နော်ဟိုမိသားစုပြိုကွဲတာတွေပါညာပေါ့နော်သူများ privacy ချိုးဖောက်တာတွေပါအဲ့အမျိုးတွေကွန်မန့်နေလဲတွေ့ရပေါ့နော်မလုပ်တင်တာတွေပေါ့နော်အဲ့အမျိုးတွေရောတွေ့ရပြီးရင်သူများမိသားစုတွေပြိုကွဲတဲ့ပုံစံမျိုးတွေရောအဲ့လိုကွန်မန့်တွေတွေ့ရပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်အရင်ဆုံးပြောချင်တာလေးတစ်ခုပေါ့နော်ကျွန်တော်ဒီစပိုင်ဝဲလေးကိုစပစ်ပေးရတဲ့အဓိကရည်ရွယ်ချက်ကတော့တော့ကိုချင်းတဲ့မခံပေါ့နော်အဓိကတော့ကိုကာကွယ်နိုင်အောင်လို့ပေါ့နော်အဲကိုဖုန်းဟိုဒါမျိုးလာထည့်လို့ချင်းကိုတည်အောင်လို့ပြီးရင်ကိုမိမိရဲ့ဖုန်းကိုဘယ်သူမှပေးမကင်ဘူးလေဟိုပေါ့နော်အဲ့ဒီအတွက်ဒီဒါရွေချဲရွေပြီးတော့မှဒါစာပေးပေးခြင်းဖြစ်ပါဘာကြောင့်လဲဆိုတော့ဒီလိုလို့လို့ရပါလားဒါကြီးထည့်ခံထားရင်ဒီလိုဖြစ်ပါလားဆိုတော့အဲတည်အောင်လို့ပေါ့နော်အဲ့ဒါကြောင့်မလို့ကိုဂျင်းတဲ့ပထန်အောင်လို့ရဲ့ကိုဖုန်းကိုကာကွယ်နိုင်အောင်ဒီကကာကွယ်နိုင်လို့ပေါ့နော်ဒီလိုလို့လို့ရရဲဆိုတာကတည်သွားရဲကိုကကာကွယ်နိုင်မဲ့တမ냐ဂျင်းတဲ့လာလည်းမခံဘူးပြီးလို့ချင်းဒီဖောက်လွဲဖောက်ပြန်လုံနေတဲ့သူတွေကိုဒါသက်သေနဲ့ပေါ့နော်အဲဖောက်အောင်လို့တချို့ကြဖောက်ပြန်နေတယ်နင်းဘာသက်သေရှိတယ်ဘယ်မှာလဲဘာပြဆိုလို့ရှိရင်မပြနိုင်မှဆိုးလို့ပေါ့နော်ဒါကကျွန်တော်သက်သေအနေနဲ့ပေါ့နော်အဲအသုံးပြရမယ်ပေါ့နော်ဒီကောင်လေးကကောင်းတဲ့ဘက်မှာသုံးမယ်ဆိုလို့ရှိရင်ကောင်းတယ်ပေါ့နော်ကျွန်တော်ပြောမယ်ဆိုတော့ဒီဘယ်အရာပဲဖြစ်ဆိုးနဲ့ကောင်းဆိုတော့တွင်တွဲနေပေါ့နော်အကောင်းရှိသလိုအဆိုးနဲ့ရှိရပေါ့နော်အဲ့ဒါကြောင့်မလို့တိုးတက်တာနဲ့အများဟိုပျက်စီးဆုံးတာလည်းရှိရပေါ့နော်အဲ့ဒါကြောင့်မလို့ဒီ software တွေလည်းဒါကောင်းတဲ့ဘက်လေးပဲသုံးစီခြင်းပေါ့နော်မကောင်းတဲ့ဘက်သုံးလို့ရှိရင်လည်းအရန်အန်တရများတယ်ပေါ့နော်ဒီ software လေးကအရန်အန်တရများတယ်အဲ့ဒါကြောင့်မလို့ကောင်းတဲ့ belly မှာအသုံးပြုစီခြင်းနဲ့ပေါ့နော်ကျွန်တော်တင်တဲ့ရည်ရွယ်ချက်ကလည်းကောင်းတဲ့နေရာလေးပေါ့နော်တချို့ဒီ software လေးကိုမတမာသူတွေလက်ထက်ရောက်သွားလို့ရှင်တော့ငွေလိမ်နာတွေငွေညစ်တာတွေလိမ်လည်မှုတွေပေါ့နော်လိမ်လည်ချင်းချောက်မှုတွေဖြစ်လာနိုင်တယ်ပေါ့နော်အဲဒီ software လေးကမတမာလူကနေမှာကောင်းမလေးတရားကပေါ့နော်သူလည်းရင်းနှီးချက်ကောင်းမလေးတရားကိုထည့်လိုက်မယ်ထည့်လိုက်မယ်ဆိုပါတော့အဲ့ဒါထည့်လိုက်ပြီဆိုလို့ရင်အဲ့ကောင်မလေးကဘာမှမသိအောင်သူကသူ့ဘက်ကနေထိမ့်ချုပ်နေလို့ရတယ်အဲ့ကောင်မလေးဖုန်းပေါ့နော်အဲကမ္ဘာထားလေးကနေကြည့်လို့ရတယ်ဖြစ်တော့လည်းသူ့ဘက်မှာ wifi နေပါရှိနေမယ်ဆိုလို့ရင်သူကဖုန်းကိုဟိုမိန်းကလေးဆိုတော့ပို့ဖို့ဆိုတယောက်တည်းလွတ်လပ်လပ်နေခြင်းနဲ့နေမယ်ပေါ့နော်ရေချိုးကန်သွားရင်လည်းသွားမယ်ဟိုယူရင်လည်းယူသွားမယ်တချို့ကျော်ဆိုလို့ရှင်အင်တာတက်တော့အဲဖုန်းကပါမှာပေါ့နော်အခုနောက်ပိုင်းကတော့အရင်တော့ဆိုတော့အင်တာတက်ရင်စာအုပ်လေးပါလေးပေါ့နော်ဖုန်းနေမပေါ်ခင်စာအုပ်လေးပါတဲ့အခုနောက်ပိုင်းကျကျွန်တော်ကိုယ်တိုင်စာပေါ့နော်ကျွန်တော်အင်တာတက်အောင်ဖုန်းလေးယူသွားတာပေါ့နော်ဖုန်းလေးယူသွားတာအင်တာတက်နေပေါ့နော်ဘာပါအင်တာတက်နေကျွန်တော်ဖုန်းလေးပါလေးသုံးနေကြည့်တယ်ဟိုကြည့်ဒီကြည့်ပေါ့နော်အဲ့ဒါကြောင့်မလို့အခုအဲအဲ့လိုဖြစ်ဆိုတော့ဒါလူတိုင်းကဖုန်းကလက်ကမချတော့ပေါ့နော်အဲ့တော့အဲ wifi နေလဲပေါ်နေဖြစ်တယ် main ကလေးအတွက်ဆိုလို့ရှင်လဲဒါမှတမာသူကနေမှထည့်လိုက်မယ်ဆိုလို့ရှင်လဲ main ကလေးအတွက်ဆိုလဲအန်ဒီရများတယ်ဘာကြောင့်လဲဆိုတော့သူတို့ရဲ့ဒီရှေ့ကင်မရာနေနောက်ကင်မရာတွေအကုန်လုံးအဲတိုက်ရကြည့်နေလို့ရတယ် location နေတိုက်ရကြည့်နေလို့ရတယ်ပြီးလို့ရှင်တော့ဒီโพสต์สกรีนนี่ตะคูลงเลยได้อ่ะฉีดโยอ่ะดูต้งเนี่ยดิปะเนาะอะจังไม่รู้ผ่านอะกอกนี่แหละปาตัวนั้นเนี่ยกูก็တော့อะเทซอฟต์แวร์แท้คันได้มาดิกูก็กองๆปะเนาะอ่าผ่านอะกอกนี่งาพาสเวิร์ดนี่แค่ณถ้า3ละคันได้ไปปะญาติกูอ่ะเออลงนี่มั้ยกูอ่ะสกรีนนี่โดได้อ่ะฉีดเนี่ยนี่กูลงเนี่ยเนี่ยอกลงมีเนี่ยกูที่แท้แล้วโฟนแบตนี่แหละอกลงมีเนี่ยโหกูที่จ่าได้ OTP นี่แหละมีเนี่ยปะเนาะมีเนาะจ่าด่ามัตมาตัวนี่มาอะไรโต้งฉะตัวนั้นเนี่ยกูที่จะประสันนี่ปาตัวนั้นเนี่ยโฟนแบตเนี่ยพ่นได้ไปมั้ยแล้วตูอ่ะนี่มาตู้โฟนกูဖုန်းထဲမှာ KB ဆိုလဲသူဖုန်းထဲမှာ KB အဲ့တန်ပန်တဲ့တော့ရိုက်တယ်ရိုက်တယ် OTP တောင်းတယ်မှန်ပေမဲ့ OTP ကသူထဲဝင်တာအကုန်လုံးတိုင်းရမြင်နေတာဖြစ်တယ်အဲ့ဒီဟာကောက်ထည့်ရုံပဲပေါ့နော်အဲ့ကြောင့်မလို့အဲ့ဒါ anti များတယ်မတမာသူတွေလက်ထက်ရောက်သွားရင် anti များတယ်ပေါ့နော်များလို့မလို့အဲ့ကြောင့်မလို့ကျွန်တော်ခတ်ပြောရခြင်းဖြစ်ပါတယ်တကယ်လိုအပ်တဲ့သူတွေပဲအသုံးပြုစီခြင်းပါတယ်အဓိကရည်ရွယ်ချက်ကကျွန်တော်မျှဝေပေးရတဲ့ရည်ရွယ်ချက်ကကောင်းတဲ့ဘက်မှာသုံးစီခြင်းလို့ပေါ့နော်ကောင်းတဲ့ဘက်မှာသုံးစီခြင်းနဲ့ထိမ့်ထိမ့်သိမ့်သိမ့်နဲ့ပေါ့နော်တကယ်လိုအပ်တဲ့သူတွေပဲအသုံးပြုစီခြင်းနဲ့ပေါ့နော်မတမာသူတွေလက်ထက်မရောက်အောင်အဲ့ဒါကြောင့်မလို့လေလွယ်လွယ်မရအောင်လို့ဆိုကျွန်တော်စားပစ်လေးပေးတာပေါ့နော်ကာထာပေးတီးဖြစ်ဆိုတဲ့ပုံစံမျိုးဖြစ်မှာဆိုလို့ကျွန်တော်ကဒီအရင်တော့ YouTube channel ပေါ့နော် subscribe 2,400 လောက်ရှိတယ်ဒေါ်လာအဲ100ကျော်လောက်တော့မှပါသွားမှာတော့ကျွန်တော်အဲ့လို spy နေတင်တာအဖြတ်ချခံအဲ့လိုအရင်တော့ free တွေပေးတာပေါ့နော်အဲ့လို free တွေတောင်တင်ပေးခဲ့ပူတယ်ဒါမဲ့ဘာတွေဖြစ်လဲဆိုတော့အကျိုးဆက်ကကျွန်တော် channel ပြက်တယ်နံပါတ်1ကနောက်ပိုင်းနံပါတ်2ကじゃကိုပြတဲ့ပညာရှင်နဲ့ကိုတော်လာလိန်တဲ့သူရှိတယ်ပေါ့နော်အဲ့လိုမျိုးတွေဆိုတော့အဆင်မပြေဘူးအဆင်မပြေတော့ကျွန်တော်เออดาอีนี้ดิลွယ်ๆไม่อยากอ๋อปะเนาะตะเกลือละแต่ตูเลยต้องลงสินดีอ๋อโหตะชาลွယ်ๆแล้วย่ไม่ต้องอ๋อสอจนซาบิเลยเนี่ยดาลุกไล่ตาปะเนาะอะจองเอสซาบิเลยลุกเนี่ยใช่ป่ะแต่อะจองไม่รู้โหดีอะจองอย่างเลยดีสไปซอฟต์แวร์นี่แท้จริงเนี่ยဆိုလို့ရှင်လဲကျွန်တော်ရဲ့ Viber number ဖြစ်တယ်3969တိလေးလုံးนี่กูไฮခဲ့ပြီปะเนาะตะเกลือละแต่ตูเลยล่ะปะเนาะမတမာသူတွေလဲမလာပါနဲ့လုံးမယ်ဆိုလဲကျွန်တော်ထိမ့်ๆသိမ့်ๆเนี่ยปะเนาะမိသားစုပြိုကွဲလောက်အောင်ทีလဲမဖြစ်စေခြင်းဘူးเนาะအဲ့ဒါကြောင့်မလို့
ဟိုကျွန်တော်လည်းမဖြေရှင်းတတ်ဘူးเนาะဟိုကြော်ကြီးကချစ်တတ်တယ်ဆိုတော့ဇာကားတွေကလို့ပဲကြော်ကြီးကချစ်ပဲချစ်တတ်တာယတနာတွေမဖြေရှင်းတတ်ဘူးเนาะအဲ့လိုပဲအဲကျွန်တော်လည်းယတနာတွေတက်လာရင်တော့မဖြေရှင်းတတ်ဘူးเนาะအဲ့ဒါကြောင့်မလို့ထင်းချင်းသိမ့်သိမ့်နဲ့ဒါမိသားစုတွေလည်းဒါမပြိုကွဲတဲ့ပြိုကွဲတဲ့အဆင့်တီမရောက်အောင်ဒါဒီဖောက်ပြန်တယ်ဆိုလည်းဒီမိသားစုကမှကိုခွန့်လွန်နိုင်ခွန့်လွန်ပြလိုက်ပါเนาะသူလည်းနောက်ထပ်မလုံနဲ့ပေါ့เนาะသူ့ကိုလည်းဂရီတောင်းနောက်ထပ်နောက်ပဲတော့မှမလုံနဲ့ကိုလည်းခွန့်လွန်ပြနိုင်ခွန့်လွန်ပြလိုက်ပါเนาะဘာလို့လဲကိုရဲ့သားသမီးကြီးဘာရဲ့ညာရင်းနဲ့ကွဲလိုက်ကွာလိုက်ဆိုလဲအဆင်မပြေဘူးเนาะဒီစော်ဝဲလေးကအကုန်လုံးတည်ရဖြစ်လို့ပြောမှဆိုတော့သူဘယ်သူနဲ့ဖုန်းပြောပြပေါ့เนาะဖုန်းပြောတာအချိန်ရစဖုန်းနံပါတ်ကစအတန်ရစနားထောင်လို့ရတယ်ပြီးလို့ရှင် message တွေလည်းဘာရင်ပို့လဲပေါ့เนาะဘိုင်ဘာတို့Telegram တို့ Messenger တို့အကုန်လုံးပေါ့လို့သူပို့နေတာတွေကအကုန်လုံးကကိုကကြည့်နေလို့ရတယ်ပေါ့နော်သူစီခေါ်တဲ့ဖုန်းတွေတော့ကိုကမကြိုက်ဘလော့ထားလို့ရတယ်သူတော့မသိလိုက်ပေါ့နော်ဂိမ်းနေတယ်ဘလော့ထားလို့ရတယ်အဲ့ဒါမျိုးထိကောင်းတယ်ပေါ့နော် screen ကြီးလည်းတိုင်းရိုက်ကြည့်လို့ရတယ်ပေါ့နော်အဲ့တော့အားကြောင့်မလို့ဒီ software လေးကအရန်အန်တင်များတယ်ပေါ့နော်မတမာသူတွေလည်းထဲကြောင်းရင်အရန်အန်တင်များတယ်အဲ့တော့သုံးထက်ရင်လည်းအဆင်ပြေတော့အဲ့လိုကျွန်တော်ပြောသလိုပေါ့နော်တလွဲတွေအသုံးမချအောင်ရပြီးမိသားစုပေါ်တွေမပြိုကွဲအောင်လို့ဒါဒီနေ့ဒီဗီဒီယိုလေးကိုပြန်မြဝေပေးရခြင်းဖြစ်ပါတယ်။ကောင်းတဲ့နေရာလေးမှာအသုံးချစေခြင်းပါတယ်။ဒီ software လေးကိုလိုချင်တယ်ဆိုရင်တော့ software ကပြောမယ်ဆိုတော့ကျွန်တော်ထုတ်ထားတဲ့ software တော့မဟုတ်ဘူးပေါ့နော်။ဒါကျွန်တော်ကဒီ software အသုံးပြုတဲ့နေ့လေးကျွန်တော် software လေးအသုံးလာတာကြာလာတဲ့ကျွန်တော်ဒီကောင်လေးနဲ့ပတ်သက်ရင်နည်းနည်းလေးတိလာပေါ့နော်ဘလိုလေး error တင်ဘလိုလုပ်ရမလဲဆိုတဲ့အကြောင်းလေးတိလာတယ်။တိလာတဲ့အတွက်အဲ့ဒါကြောင့်ကျွန်တော်အဲ့ဒီကျွန်တော်လူလုပ်တဲ့နေ့လေးပြန်ပြီးကမှမျှဝေပေးခြင်းသာဖြစ်ပါတယ် software လည်းကျွန်တော်ရေးထားမှုပေါ့နော်ကျွန်တော်ကထုတ်ထားတဲ့ software ရာ company ရဲ့ထုတ်ထားတဲ့ software ကြီးပေါ့နော်အားကြောင့်မလို့ software လေးရလည်းကျွန်တော်လုပ်ထားမှုပေါ့ဒါကျွန်တော်ဝန်ဆောင်ကားလေးတောင်းတာဖြစ်ပါတယ်အလွယ်လွယ်မရသွားအောင်လို့ပေါ့နော်လွယ်လွယ်ရမသွားအောင်လို့ကျွန်တော်သိတာလေးကိုဒါဝန်ဆောင်ကားလေးတောင်းမှုမှာကျွန်တော်ရှင်းပြတယ်လုပ်ပြတယ်ပေါ့နော် software ကိုအဲတချို့ကြလည်းဂျင်းလို့ထင်တာပေါ့နော်လုံးဝဂျင်းမဟုတ်ဘူးနော်ဒီကောင်ကြီးကတချို့အားဂျင်းမှာကမရပါဘူးလို့မထင်ပါနဲ့ဒီခေတ်ကြီးမှာမထင်နဲ့နော်ကျွန်တော်ပြောနေတာမရတော့ဘူးလို့မထင်ပါနဲ့တကယ်လို့မယုံလို့ရှင်လေအာလူတွေလည်းရပါဘောနော်ဆယ်သားတစ်ဆကိုလောင်းလို့ရပါဘောဂျင်းတင်တဲ့သူတွေအတွက်ပြောတာဘောနော်တချို့ကတော့တကယ်ယုံတယ်ဘောနော်တချို့ကြလည်းဂျင်းလို့ထင်တဲ့သူတွေရှိတယ်အဲ့တော့ဂျင်းလို့ထင်ရင်တော့ဆယ်သားတစ်ဆလောင်းလို့ရပါတယ်လူတွေလာပြီးကံတော့လည်းစံပြပေးမှာဘောနော်လုံးဝဒီပြောမယ်ဆိုတော့ကိုသိကျင်တဲ့ဖုန်းတွေကိုဒီ software ရောက်ဖို့တော့လိုတယ်ဘောနော်ဒီ software ထည့်လိုက်တာနဲ့သူတို့ဖုန်းကကိုပိုင်သွားသလိုဖြစ်သွားပါပြီဒါပေမဲ့အရင်ကြီးလည်းမပြောတဲ့ဘောနော်အဲ့ဒါfree ရ9ရက်ပဲရပါတော့9ရက်တခါ free ရတယ်ဒါပေမဲ့တော့တွေ့ဘူးတဲ့ spy ware တွေမှာတော့ဒီကောင်လေးကတော်တော်ကောင်းတယ်လို့ပြောမှာဘာကြောင့်လဲဆိုတော့ကျွန်တော်ဟို free 9ရက်သုံးလိုက်တယ်သုံးပြီးလို့ရှင်နောက်ထပ်တခါတစ်ခုဖွင့်လို့ပြောမှာတခါ free 9ရက်ထပ်သုံးလို့ရတက်တန်းတိုးနေလို့ရမှာတော့9ရက်တခါ9ရက်တခါ login ဝင်ပြီး free ရေသုံးနေလို့ရပါတယ်အဲ့ဒါကြောင့်မလို့ကောင်းတယ်လို့ပြောမှာတချို့ကတွေကအလောက်ထိမရဘူးနော်အဲ့တော့အဆုံးပြောချင်တာလေးကဒီ software လေးကိုပထမသူတွေလည်းတက်မရောက်စေချင်ဘူးအဲသုံးမဆိုလို့ရှင်လည်းတင်းတင်းသိမ့်သိမ့်နဲ့မိသားစုဘွားတွေမပြိုကွဲအောင်ချစ်သူသမီးသားတော့ဘာမှမပြေဘူးပေါ့နော်ချစ်သူဘွားတော့ဒါဟိုပြတ်သွားလဲတိတ်ချောမရှိဘူးဒါပေမဲ့မိသားစုဘွားတွေမိသားစုတီထောင်လာပြီဆိုလို့ရှင်ဒီအနည်း10နှစ်15နှစ်အနည်း20လို့ပေါ့နော်တချို့ကျွန်တော်ဒီလားအသက်ကြီးပိုင်းနေတော့ပါပေါ့နော်အဲမျိုးအဲမိသားစုဘွားကြီးထူထောင်လာပြီးကမှသားတွေသမီးတွေရကမှပွဲလိုက်ကွာလိုက်ဆိုရင်မကောင်းဘောနော်အဲ့ကြောင့်မလို့ထင်းချင်းသိသိလေးနဲ့လုံးပြစေခြင်းနဲ့ခွန်းလို့နိုင်ရင်ခွန်းလို့ပေးလိုက်ဟိုကလည်းနောက်မလုံးနဲ့ဘောနော်ဒါဒီကောင်ကအကုန်လုံးသူတို့လုပ်တာမြင်ရတဲ့အတွက်ဘောနော်အဲ့တော့လုံးဝအန်တီရဲ့များပါတယ်ဒီ software လေးကအဲ့တော့တကယ်လိုအပ်တဲ့သူလေးတွေလာပါ39699114လေးလုံးနဲ့ကျွန်တော်ရဲ့ Viber နံပါတ်ဘောနော်39699114လေးလုံးနှစ်ကိုဟိုင်းခဲ့ပေးပါအဲ့တော့ကျွန်တော်ချိန်နေကြည့်ကမှဒါမျှဝေတင်တယ်မျှဝေတယ်ဘောနော်အားလုံးကျေးဇူးတင်ပါတယ်